ทีนี้นัดท่องกูกุนี่จุไลละสักกูเย่ตันนิงนุนี่มันเลยมีอุณหภูมิลันเดมาไปมันเดมาตรงนั้นจีมยาวผู้ราดินาดินาทีนี้เส้นเหี้ยมยาวนี่พี่บาร์จันโรกุลีลานี่เรียกเจ้าหญิงจันโรยเสกเสกเอลูลูบุงเจ้าหญิงเรียกลีลาเสกสุดโอเสกสิ่งที่มาบ่าวเองนี่จ้าเร่แต่บ่าวอ่ะเฉยกันส่วนอ่ะเอราจันโรเฉยกันอาเป็นตีได้เดียวเลี้ยมตีเร่ส่วนอ่ะมัดเร่ส่วนอ่ะขันซาร์เร่ส่วนอ่ะสิ่งสุดได้ตัวเนส่วนอ่ะตีเลี้ยมบ่าวสักบ่าวเองพี่ร้อเสกอีเอลูกูเลิกบ่าเร่ไอ้รอสิ่งเหล่านี้กูเหล่านี้ข้าจะนรุติทาร์เรตได้มีเงกิสากูเหล่านี้ชียากิสากูเหล่านี้อตุยกิสากูเหล่านี้อนังกิสากูเหล่านี้อยาดากิสาเหล่านี้เอริเหล่าตุยเหล่านี้ข้ามามีเงกิสากูเหล่านี้เชิงมาสิกะเส้นอายุพี่รอมีสิเอจีเอรินักคุยเอท้าวอปันเนมีนตีเจกเนาะมีนตีเจกพี่เอาเราเดทโทดูเวอปันดันเนนาอาจีเนท้าวปัญญาลุชยาตีเจกพี่เอาเราเดทโทดูเวอตุยดันเนขณะคุยกูจีเยิ้มเนี่ยพี่เด็กขาด้วยกูตีโลกให้สารเล็กเดมไอ้ลูกเวอันนั้นดันเนี่ยนักเขาจีเยิ้มเนี่ยเท่าปัญญาลูกอันนั้นตีใจกูเล็กเดมโทษด้วยลายาเนี่ยอายาตาเนี่ยผู้บังบีเท่าปัญลูกอายาตาตีใจลูกเล็กเดมเอริมาเดชะจาณลงตวินยะเมอัจฉะกะอลุลุเตสุเรสกาโกเตเดชะจาสินดาเนาะอลุลุดาบาลุตงมีนกฤษะลุเตจากฤษะลุเตเนาะอนันกฤษะยะตากฤษะอตุยกฤษะลุเตเอริอลุสุเรอลุลุเตสุมะดีตภาวะเตยาริเยอณีทาโกนั่นลงตัวเองได้สิ่งยันดับเองเอริมาอากูพยอนี่เรียกปานีชี้อะไรชี้อะไรเขาจะรู้สิกะชี้อะไรสิอัลลูดีเอริมาตีดีชาจานั่นลงตัวเองมีเช็คกันชี้อะไรสักุลุงนี่ดูเฉยชี้อะไรสักุลุงนี่เรียกเฉยมั้งอัปปันไลมียากะทีนาอัจจิยุกุยักขัดเดยักขัดเดอเชิงมาจาติเจกผิดเดจาติเจกกะจากิสาโกสังโยชน์เดเอริกิสเอริสกาลุงเรริโกไปไม่ชัดชาติอ๋องเซนซาเอริโรจิตใจเกลี้ยงจิตกิสสาโกสังยุนนิสิงเฉยมาดาลีปอลาระเอริเฉกุเดดิชาจาเซนซาจิตใจสุเรศิกลีฮะจิตกิสสาโกสังยุนสิงเฉยมาดาจิตใจเกลี้ยงพิจารณาเอริอัตนาไหลเลยัตวาโยจักกิสาเลเวยัตวาจักกิสายัตวาระเนตปัญญาเนเอริจักกิสาโกลุงนี่เรจาติเสกลีเลเวเปี่ยวกวาเนาะเอริรอติยัมเมอัจฉะกาดีไสสุโรไสหาจาติเสกลีหาเป็นเฉยมาพี่นี่ร่างจากกิสสาโกลุเสกขณะมาจากที่เจกลีกา
พิดาเนาะไอ้ดิเฉกกูติติชะจาณะลงต้วนไส้ซูโดไส้ฮะอเมราชีณีราหมอพูเบ้เฉิงลีมาตาชีดาเนาะจากฤษะกูส่องย่วยณีเซนอคามาจาติสิกะลีกาผิดลาราผิดลาเปียนดูบาเลดุเปี่ยวกัวราไอ้รอบาเน่บาเน่ด้วยนี่รุอลุงเนี่ยอติณคุด้วยนี่เรอลุลุเตะเฉิงมาดาลิยอติสิกกะลีกาผิดเดเอริอเฉ่เมติชาจาน้าแลอองซินซาเนาะไอ้รอญาติสิกสุเรกิสสะลีเนอดุด้วยพี่รอขันธ์5มัตติ6อัฏฐุตติ6เอราริหาเตตะမျိုးสีควဲပြီးတော့ပြောပြီးမယ်လို့อตุปูบองပြီးတော့ကြာกิสสะကိုဆောင်ရွက်တာเอริมาเตเตชาจาနှလုံးသွင်းရမယ်အချက်ကအလုတ်ဆိုတဲ့စကားစိတ်ဆိုတဲ့စကားစိတ်ကလေးဟာญาติษาကိုဆောင်ရွက်တော့ญาติစိတ်အဲ့ဒီญาติစိတ်ကလေးသည်ဘယ်အချိန်မှထင်ရှားပေါ်လာတာရောญาติษาကိုဆောင်ရွက်စဉ်အချိန်မှသာလျင်ပေါ်တာဟုတ်ပြီနော်အဲ့တော့အဲ့ဒါဟာဘာနဲ့ပတ်သက်ပြီးပြောတာရောအချိန်ကာလနှင့်ပတ်ပဲ၍ญาติစိတ်ကလေးပေါ်သောအချိန်ဟုတ်ကဲ့လားအဲအဲ့ဒီဟာပြီးတော့အချိန်ကာလတည်းမကောက်ပါတယ်လူနေရာဌာနဘယ်နေရာဘယ်ဌာနမှာသာပေါ်နေတာလူနာအကြည်ယုတ်မှာသာလျင်ဒီစိတ်ကလေးကပေါ်နေတာအလုတ်လုံးနေတာဟုတ်ကဲ့လားအဲ့တော့အလုတ်ဆိုတော့အလုတ်လုတ်တဲ့အခါမှာတတ်မှတ်ချက်ကပါတယ်လူအချိန်ကာလနှင့်တတ်မှတ်ပြီးပြီးတော့ပါတယ်တို့နေရာဌာနနဲ့လည်းတတ်မှတ်တယ်ဟုတ်ပါလားနေရာဌာနကဘယ်နေရာတို့နာမနောက်တစ်ခုကပါတယ်တို့ဒီလားအာယုံအလုတ်လုတ်တဲ့ပါလေတို့အာယုံဒီအာယုံကပါတယ်တို့အပန်အာယုံဟုတ်ပါလားအဲ့တော့ပိုင်းချာ၍စဉ်းစားရမယ့်အချက်ကပါတယ်လို့အာယုံနဲ့ပြီးတော့ပါတယ်လို့အလုတ်လုတ်ရနေရာဌာနအဲ့ဒါပါတယ်အကြည်ယုံတဲ့ဟုတ်ကဲ့လားအလုတ်ကိစ္စကဗာကိစ္စတော့ကြာကိစ္စဘယ်အချိန်မှာတော့အတ္တန်ဆိုင်နဲ့နာနဲ့ထိတဲ့အချိန်အဲ့ဒါလေးကိုပဲဘယ်လိုခေါ်ရသေးတော့အလုတ်လုတ်တဲ့အချိန်လေးဒီပြစ်စုံပံမာတာအလုတ်လုတ်နေတာအဲ့တော့အဲ့ဒီသဘာဝတရားတွေဟာတဲ့အခြေခံကြကြမှတ်ထားမှာဟုတ်ပြီနော်အဲ့တော့အဲ့ဒီအလုတ်ကိစ္စမှာစိတ်ကစွမ်းအား၄မျိုးနဲ့အလုတ်လုတ်တဲ့အဲ့တော့စိတ်စွမ်းအားဘက်က၄မျိုးနောက်တစ်ခါအကြည်ယုတ်ကတမျိုးသောတပတာရခေါ်တဲ့အကြည်ယုတ်နာအကြည်ယုတ်အဲ့ဒီအကြည်ယုတ်ဟာပါတယ်နော်စွမ်းအားရှိတယ်အဲ့ဒီစွမ်းအားဟာဘာစွမ်းအားရောအပန္ဒတ်ကိုဖန်ယူနိုင်သောစွမ်းအားဟုတ်ကဲ့လားနာမှာရှိတဲ့အကြည်ယုတ်ကဘာစွမ်းအားရှိတော့အပန္ဒတ်ကိုဖန်ယူနိုင်တော့စွမ်းအားဟုတ်ပါလားအဲ့ဒီသဘာဝတရားတွေအလုတ်လုတ်တော့တဲ့အဲ့ဒီနာအကြည်ယုတ်ဆိုတဲ့ယုတ်တရားလေးကတစ်မျိုးနော်ပြီးတော့နန္တရားကဘယ်နှမျိုးလုံး၄မျိုးအလုံးပေါင်းတော့ဘယ်နှမျိုးလုံး5မျိုးဗာ5မျိုးတုံးစွမ်းအား5မျိုးရုပ်စွမ်းအားက1မျိုးနာမ်စွမ်းအားက4မျိုးဟုတ်ကဲ့လားအဲ့ဒီ4မျိုးမှာတဲ့
ยุคกาเลเวยุคอภเณลุลุยาระยุคกาเลบาเรนยุคอภเณลุลุดาเนาะเอริโลเวตีสุเรดักกาเลเวตีสุเรอภเณตีกิสาริอุสักขะสักขะวายบีลุบไปนี่เรอภเณหากว่าละมักกิสากาเลอภเณขันธากิสากาเลอภเณเสโสไตตุเนกิสากาเลอภเณเอริรอตุอภเณตุอลุโกลุจารอนาอภเณกา4ภเณยุคอภเณกา1ภเณอาลุงบ้างอภเณเป็น1ภเณรุง5ภเณอภเณสุเรตะกากะเมมาลูปาลีลูรอขันธาหอกละเอริรออภเณ5ภเณเนอลุลุดาเตเอราบาลูပြောတာတော့ขันธา5บาโดอลุลุခြင်းหอกละบลูอลุลุดาတော့ขันธา5บาโดอลุลุခြင်းไอ้มาขันธา5บาลูပြောได้နေရာမှာကိရိချာချာသိရမယ်အချက်ကဟောဒီခန္ဓာဆိုတဲ့ဟာတွေကစွမ်းအားအဖွဲ့ခန္ဓာဆိုတာဘာလဲလို့စွမ်းအားအဖွဲ့ဘာစွမ်းအားအဖွဲ့လို့သိစွမ်းအားအဖွဲ့မှတ်စွမ်းအားအဖွဲ့ခံစားစွမ်းအားအဖွဲ့စိတ်ဆိုတိုက်တွန်းစွမ်းအားအဖွဲ့အဲ့ဒါဟာဘာလဲလို့နံစွမ်းအားအဖွဲ့လေးဘွဲ့ထို့အတူပဲနာမှာရှိတဲ့စွမ်းအားကပါတယ်ရုပ်စွမ်းအားတစ်ဖွဲ့အဲ့ဒီစွမ်းအားအဖွဲ့ငါးဖွဲ့ပူပေါင်း၍ကြာကိစ္စကိုဆောင်ရွက်တယ်ဟုတ်ပါလားအဲ့ဒီတော့သေးသေးချာချာနှလုံးသွင်းရမယ်အချက်ကကြာနေတယ်ဆိုတဲ့အချိန်ကလေးမှာခန္ဓာ၅ပါးတို့ကြာကိစ္စကိုဆောင်ရွက်နေတာဟုတ်ကဲ့လားကြာနေတယ်ဆိုတော့အချိန်ကလေးမှဘယ်သူဆောင်ရွက်နေတာလဲခန္ဓာ၅ပါးတို့ဆောင်ရွက်နေကြတာသူ့အလုံးနဲ့သူ့ကိစ္စเนาะအဲ့တော့သေချာသိရမယ့်အချက်ကခန္ဓာ၅ပါးဆိုတဲ့စကားလုံးဟာဘာအဖွဲ့တုံးစွာအားအဖွဲ့၅ဖွဲ့ဟုတ်ကဲ့အဲ့ဒီအချက်ကိုသေသေးချာချာနားလည်အောင်စဉ်းစားစွမ်းအားအဖွဲ့ငါးဖွဲ့တို့ပူပေါင်း၍မလုပ်တော့အလုတ်ကိစ္စလုပ်တယ်အဲ့ဒါဟာနားမှလုပ်တော့ပါခိဘာပါအလုတ်တော့ချာကိစ္စအဲ့တော့အဲ့ဒီသဘောလေးမှသေသေးချာချာစဉ်းစားဘာစဉ်းစားရမှာတော့ကြာကိစ္စလုတ်ဆဲခဏမှတာခန္ဓာ၅ပါးကရှိတာခန္ဓာ၅ပါးဘယ်အချိန်မှရှိတာတော့ကြာကိစ္စလုတ်ဆဲခဏမှတာခန္ဓာ၅ပါးရှိတာပြီးတာနဲ့ပြိုင်နေခန္ဓာ၅ပါးလုံးဘာဖြစ်သွားတာကြောက်သွားပြီဟုတ်ကဲ့လားအဲ့ဒီလုတ်ဆဲခဏဆိုတာလေးဟာဘယ်အချိန်တုန်းပြစ္ဆုတ်ပန်တဲ့တယ်မှဟုတ်ကဲ့လားခန္ဓာ၅ပါးတို့အလုတ်လုတ်တာဘယ်ချိန်တုန်းပြစ္ဆုတ်ပန်တဲ့တည်းမှာပြစ္ဆုတ်ပန်တဲ့တည်းမှာအလုတ်လုတ်တာဘယ်နေရာမှာအလုတ်လုတ်တော့သူ့အကြည်ယုံမှာသူအလုတ်လုတ်တယ်သူဘသူနဲ့တွဲအလုတ်လုတ်တော့သူ့အာယုံနဲ့သူတွဲပြီးတော့အလုတ်လုတ်တယ်ဟုတ်ပါလားအဲ့ဒီဟာကိုသေသေးချာချာနားလည်အောင်စဉ်းစားဖို့ပြောပြရဲဘာအကြောင်းကိုသိဖို့တော့ခန္ဓာ၅ပါးဆိုတော့စကားလုံးဤအတိတ်ပဲကိုပိုင်ပိုင်ချာချာသိဖို့ခန္ဓာ၅ပါးဟာအမြဲရှိနေသလားရှိဘူးဘယ်ချိန်မှသာရှိတာတော့အလုံးလုံးတဲ့အချိန်မှသာခန္ဓာ၅ပါးရှိတာအဲ့ဒီအလုံးလုံးတဲ့အချိန်လေးဟာဘယ်အချိန်တော့ပစ္စုပန်မှာသူတို့ဟာနေရာကမှာဖြစ်တာလားသူနေရာနဲ့သူအလုလုတာလားသူနေရာနဲ့သူအလုလုတာတခါအာယုံကရော
tu ayong netu alulugda hapala eriro kanda ngawa kanda ngawalu pyoyin nale yame ajang ayaga kanda ngawa di tu alulugde chingli mada kanda ngawa polara alulpira ne kanda ngawa ga piyakwara hagara e eri tbogu re titi cha cha ti bu re aku cha kaisa alout lout de tbo ne aturu we mien kaisa ko alout lout de hagara mien kaisa ko alout lout de kha be niya ma alout lout dong nyasi aji yauk ma alout lout de hagara bdu wa te yu la pe dong อเลนสวงอากาศเส้นอายุงูเตปีเร่ฮักกะละเอริเตปีเร่เส้นอายุงูยูบีโร่มีนสิกลีมีนตีสิกลีอะปาลูกดารุงอัลลูลูกเร่ฮักกะละเอริอัลลูลูกเดนเนียกับเนียรุงมีสีจีโยมีสีจีโยเยสวงอากาศบารุงอเลนดักโอพัมปีนายโดสวงอาเนื้อสีจียุกกับสวงอาสิรุอเลนดักโอพันยูนายโดสวงอาเอเอริมาเรติดจัจจาร์เรนั่งเชนเดียเชโปลาร์เรอากูจักกิสากัดตมิวมิงกิสากัดตมิวฮักกะละเอริมาจักกิสาอีตบอดวินเนี่ยจัตติสิกลีผิดบ่ล่ะบงอลุลุบงเปี่ยวตวาบงหาชุหมัลลุลวยเรหอกละจักกิสาโกซองยั่วณีเดสิกลีเยอลุหาชุหมัลลุลวยเรบาผิดลุรุงอัตตังไลโนอิอลุลุฉินตโบหาเรบาเรรุผิดติเป็ดตุอเสอเสลุณีรากาเจเรเอริโรบาผิดรุอะชุชุมัลลุลวยเรมีนกฤษจาจาโรเรอัตตันเนไม่ตูอัตตังไลเมียนาอัจจีโกย้ายตโลอเลนไลนี่ก็เลยเว้ยญัสสิอัจจีโกย้ายนี่ราโตยาတွင်อเลนไลนูอีสวงอากะอลွန်ชี้เดย้ายเตไลนลีริกาอลွန်โตเรเอริรอเอริลุงงานหาเดจาติสิกโกปိုင်းชาบุลွယ်ตะหลอกมีนติสิกโกปိုင်းชาบุจารอเข็ดเดย์ဟုတ်ကဲ့အဲ့ဒါသဘောပေါက်ဖို့တိုးတော်လဲဒီကိစ္စမှာလဲပါတယ်နော်မြင်းတိစိတ်ဤဖြစ်ရနေရပဲနေရတော့မျက်စိအကြည့်မြင်းတိစိတ်ကလေးဖြစ်တဲ့အချိန်ပဲချိန်တော့အလင်းလှိုင်းနှင့်စက္ခုပတာရတို့ဖြစ်သောအချိန်အဲ့ဒီအချိန်လေးရပဲချိန်တော့ပစ္စုပ္ပန်အာယုံကဘာအာယုံနှုန်းအစင်းအာယုံဟုတ်ပါလားไอ้တော့เอริตบาวะเตยาริเนาะอลุลุปုံโกเตเตชาจาญาณเนป้ายชาล้วยสินญินနိုင်ဖို့ဒီปัญญาကိုတင်ယူနေတာအဲ့တော့အခုအာယုနှစ်ပါးတကားနှစ်ပေါက်သိသိနှစ်မျိုးမြင်ကိစ္စနဲ့ကြာကိစ္စအဲ့ဒီကိစ္စနှစ်ပါးဟာဘာတွေလောက်တာတော့เอริกิสานปาตะลงทีอเปญปะปะวนจินอิอเชอเนโกติอองเสตตวยณีเดเสตตวยเยลุงงาหอกกะละมีนกิสานเนจากิสาโดทีบาเรรุเปญปะวนจินเนเสตตวยเยลุงงาโกส่องยั่วตาเนาะအဲ့ဒီအချက်တည်တည်ချာချာနှလုံးသွင်းနောက်တစ်ခုပါတယ်တော့အတွေ့ကိစ္စ
อดุยกิสาสุเรกิสาจารอเรทูจารเรอเชกาเรเนาะอเลนไลน์อตานไลน์นูนี่มาดูโดอายุฮักกะละเอริจารอทูจารเรอเชกาอปูดัสไลน์โหเลเวดีอจิยุกะพั่นไหนเนအတီဒတ်လိုင်းကိုဖမ်းပြီးတော့သူကပူတယ်လို့ပြောတယ်အေးတယ်လို့ပြောတယ်ပူခြင်းအေးခြင်းနှစ်မျိုးကိုဘာနဲ့ဆုံးဖြတ်တာတော့ခန္ဓာကိုယ်ဤအပူခြင်းထက်မြင့်သောအရာကိုဘာခေါ်လို့ပူတယ်ခန္ဓာကိုယ်ဤအပူခြင်းနဲ့နှိမ့်တဲ့အရာကိုဘာဖြစ်လို့အေးတယ်ဟုတ်ကဲ့လားအဲ့ဒါဟာအကျံအားဖြင့်ဆုံးဖြတ်တာအဲ့ဒါတွေမကဘူးဘာတွေပါလဲလေနဲ့ထည်ရင်လေဤသဘောရေနဲ့ထည်ရင်ရေဤသဘောအဆိုင်အခဲနဲ့ထည်ရင်အဆိုင်အခဲဤသဘောကိုသူ့သဘောနဲ့သူပြောပြတယ်ဟုတ်ကဲ့လားအဲ့ဒီကိစ္စအကုန်ခြုံပြီးခေါ်လိုက်တာပါတယ်တော့အတွေ့ကိစ္စအဲ့ဒီအတွေ့ကိစ္စကိုအလုလုတာဘယ်သူအလုလုတာတော့ကိုအကြည်ယုတ်အဲ့ဒီစကားလုံးကမျက်စိအကြည်နားအကြည်ဆိုတဲ့ယုတ်ပစ္စည်းများနှင့်ကိုအကြည်ယုတ်အလွန်ကွာခြားတယ်မျက်စိအကြည်နားအကြည်ဆိုတာလေးတွေကသေးသေးလေးကိုအကြည်ယုတ်ဆိုတာကခန္ဓာကိုယ်တစ်ခုလုံးကိုဖုံးအုပ်ထားတဲ့အရေပြားမှာနေရာမလတ်ဒီအကြည်ယုတ်တွေကိုတတ်ဆင်ထားတယ်အဲ့ဒါဟာအကြည်ယုတ်အာလုံးတို့တွင်ကိုအကြည်ယုတ်သည်အကြီးဆုံးတဲ့နေရာအများဆုံးအဲ့ဒီတော့အဲ့ဒီမှာတည်တည်ချာချာတဲ့နှလုံးသွင်းပါနှလုံးသွင်းရမှာတော့မြင်ကိစ္စကြာကိစ္စတို့ဒီပါဝန်ကျင်လောကနဲ့ဆက်တော်ရေးကိစ္စကိုအလုံးလုံးတာအတွေ့ကိစ္စကြာတော့အဲ့ဒီအပြင်လောကနဲ့ဆက်တော်ရေးလာခန္ဓာနဲ့အတွေ့နဲ့ဆက်တော်ရေးဟုတ်ကဲ့လားအဲ့ဒီမှာထူးခြားတဲ့အချက်ကပါတယ်နော်မြင်ကိစ္စကိုဆောင်ရွက်တဲ့အခါမိမိတယောက်တည်းမြင်တာမဟုတ်ဘူးလူအများမြင်တာကြကိစ္စကိုဆောင်ရွက်ရင်မိမိတယောက်ထဲကြားတာမဟုတ်ဘူးများကြားတာအတွေ့ကြတော့မိမိခန္ဓာပေါ်မှာဖြစ်ပေါ်လာတဲ့ပူမှုအေးမှုအခြားသူတွေကတော့သိလားဘယ်သူနဲ့သာဆိုင်တာတော့မိမိနဲ့သာဆိုင်တာအဲ့ဒီအချက်ကိုသိသိချာချာနှလုံးသွင်းဟုတ်ကလားအတွေ့ဟာဘယ်သူနဲ့သာဆိုင်တာတော့မိမိနဲ့သာဆိုင်တာထို့အတူပဲအရသာကိစ္စစားတဲ့အစာဤအရသာသူတို့ကသိလားမသိဘူးမိမိသာသိတာဟုတ်ကဲ့အနံ့ကြတော့တဲ့လေနဲ့အတူတွဲ၍ပါလာသောကြောင့်အနံ့ကိုတဲ့အနံ့ပြန့်နှံ့ရာလေရှိတဲ့နေရာကလူတိုင်းအနံ့ကိုသိတယ်ဟုတ်ကဲ့အေးအဲ့ဒီအတွေ့သိတဲ့စိတ်အရသာကိုသိတဲ့စိတ်အနံ့ကိုသိတဲ့စိတ်သုံးမျိုးစလုံးဟာဟောဒီခန္ဓာကိုယ်ကိုထောက်ပံ့ပေးတဲ့ကိစ္စကာကွယ်ရေးကိစ္စ protection ဟုတ်ကဲ့လားအတွေ့တို့အရသာတို့အနံ့တို့ဟာဘာလုပ်တာတော့ခန္ဓာကိုယ်ကိုကာကွယ်ပေးသောကိစ္စဟုတ်ကဲ့လားအဲ့ဒီဟာရိုးရိုးလေးပဲအရေးပြားမှာရှိသောအကြည်ယုတ်သည်ပူရင်ပူတဲ့အကြောင်းပြောတယ်အေးရင်အေးတဲ့အကြောင်းပြောတယ်အဲ့ဒီလိုမှမပြောရင်ခန္ဓာကိုယ်ပေါ်ကိုကြားရောက်လာတဲ့အပူတွေကဘာဖြစ်နိုင်နုံလောင်ကျွမ်းသွားနိုင်မယ်ပျက်စီးသွားနိုင်မယ်ဟုတ်ကဲ့လားမလောင်ခင်မပျက်စီးခင်တည်းကချက်ချင်းအကြီးပြားကဘယ်လိုပြောတော့ပူတယ်ပူတယ်လို့ပြောတာပြောတာနဲ့ပြိုင်နေပါလို့ရတော့ကာကွယ်ရေးကိစ္စကိုလောက်ရတယ်
ฮักกันละไอ้รอไอ้ริสยีพยามาตัดสินทาร์โรกูจิยุติปากิสะอัตเวตัดสินทาราโรกาโกยีกิสะฮักวินอไอ้ริมาเรกาโกยีกิสะกูส่งเยดโตยีพยาดีเดตัวกาโกยีกิสะกูส่งเยดนายบุอัตเวตีเอาไม่ถูกพยาราโรစိတ်ကိုပြောရတာစိတ်ကိုတိအောင်ပြောတဲ့အခါဘာနဲ့ပြောတော့ခံစားမှုနဲ့ပြောတယ်စိတ်ကိုတိအောင်ဘာနဲ့ပြောတယ်ခံစားမှုနဲ့ပြောတယ်အဲ့ဒီခံစားမှုတွေမှဒီခန္ဓာကိုယ်ပေါ်ကိုကြာရောက်လာတဲ့စွမ်းအားဟာဖြစ်စီနေပြီလောင်းနေပြီဆိုရင်သူဘာနဲ့ပြောတော့ဆင်းရဲခြင်းသဘောဒုက္ခဝေဒနာနဲ့ပြောတယ်ဟုတ်ကဲ့ဒုက္ခဝေဒနာနဲ့ပြောမှဘာလုပ်တာတော့အရေးယူဆောင်ရွက်မှုသည်အလင်းအမြန်အရေးယူဆောင်ရွက်တယ်ဟုတ်ကဲ့အဲ့ဒီတော့အဲ့ဒီအချက်ကိုသေသေးချာချာစဉ်းစားဒီအရေးပြားကပါနဲ့တည်င်းပို့နေတာတော့ဒုက္ခဝေဒနာနဲ့တည်င်းပို့တာပါလို့ဖို့တည်င်းပို့တာတော့ချက်ချင်းကာကွယ်ရေးကိစ္စအတွက်အရေးယူဆောင်ရွက်ဖို့ပါနဲ့တည်င်းပို့တော့ဒုက္ခဝေဒနာနဲ့တည်င်းပို့တယ်အဲ့ဒီမှာသိရမယ့်အချက်ကပါတော့ဒုက္ခဝေဒနာလို့ခေါ်တဲ့ပင်ပန်းဆင်းရဲစွာခံစားရသောဝေဒနာသည်ဒီနေရာမှာပါဖြစ်နေတော့လိုအပ်ချက်ဟုတ်ကဲ့လားသူနဲ့မှမပြောရင်မသိဘူးမသိရင်ဘာဖြစ်မှာတော့ပျက်စီးမှာဟုတ်ကဲ့လားအဲ့တော့အဲ့ဒီဒုက္ခဝေဒနာဆိုတာဟာတဲ့ဘယ်လိုတင်စားပြီးသုံးလုံးနဲ့အခုခေအိမ်နေစက်ယုံနေတတ်ထားတဲ့တတိပေးခေါင်းလောင်းအလမ်ဘယ်စနစ်အဲ့ဒီတတိပေးခေါင်းလောင်းဟာအန်ဒီရရောက်ပြီဆိုရင်ချက်ချင်းအမြည်ပြီးတော့ပြောတယ်အေးအဲ့ဒီလိုပဲယူဘက်ခန္ဓာဘောတို့အန္တရာယ်ကြရောက်လာပြီဆိုရင်ချက်ချင်းသူကဘာနဲ့တရင်ပေးတာတော့ဒုက္ခဝေဒနာနဲ့တည်င်းပေးတာအဲ့တော့ဒုက္ခဝေဒနာဒုက္ခဝေဒနာဆိုတာမခံခြင်းစရာပင်မဆင်းရဲတာမူလို့ဒုက္ခလို့ပြောပေမဲ့လို့သဘာဝအားဖြင့်သူပါပါတယ်နော်လိုအပ်သောအရာဟုတ်ကဲ့လားသူနဲ့မှမပြောရင်ခန္ဓာကိုယ်ရဲ့အဖြစ်ကိုစိတ်ကမသိဘူးဟုတ်ကဲ့လားအဲ့ဒါဟာဘာပြောနေတာလဲ။ယူဘက်ခန္ဓာဘောတွင်ဖြစ်ပေါ်လာသောဝေဒနာတို့သည်ဘာအတွက်ပြောနေတာလဲ။ယူဘက်ခန္ဓာဘောတို့ကြာရောက်လာသောအန္တရာယ်ကိုချက်ချင်းအရေးယူဆောင်ရွက်ရန်ဒီဝေဒနာနဲ့ပြောရတာ။ဟုတ်ကဲ့လား။အဲ့ဒီဝေဒနာဘာဝေဒနာလဲ။ဒုက္ခဝေဒနာ။အဲ့ဒါကိုသေသေးချာချာနှလုံးသွင်းဆင်ခြင်းဟုတ်ပါလား။အဲ့တော့ဒါကာယကဝေဒနာထို့အတူပဲအနံ့အယတာနှမျိုးတို့ဒီခန္ဓာကိုယ်နဲ့ဆက်သွဲနေတယ်ဆက်သွဲနေတဲ့ဆက်သွဲပုံသဘောကိုတည်တည်ချာချာနှလုံးသွင်းဟုတ်ကဲ့အဲ့တော့အရေးကြီးတဲ့ကိစ္စကဘာလို့တာတော့နေ့စဉ်နဲ့အမျှစားတောက်နေရသောအစာရေစာနှမျိုးစလုံးခန္ဓာကိုယ်အတွင်းကိုပါလို့ရတာတော့ထဲ့သွင်းရတဲ့ခန္ဓာကိုယ်အတွင်းကိုထဲ့သွင်းတဲ့ပစ္စည်းဟာခန္ဓာကိုယ်နဲ့တင့်တော်သည်မတင့်တော်သည်ကိုပါလို့ရမှာတော့စစ်ဆေးရတယ်ဟုတ်ကဲ့လားခန္ဓာကိုယ်နဲ့တင့်တော်သည်မတင့်တော်သည်ကိုစစ်ဆေးတဲ့ကိစ္စမှာအနံ့ကလည်းပဲစစ်ဆေးပေးတယ်။အယတာကလည်းပဲစစ်ဆေးပေးတယ်။အဲ့ဒီအနံ့အယတာစစ်ဆေးခြင်းဤသဘောကို
สินซาเขากล่าวฮอริคานาคูฮาอัลลองโกอเยจีเรอปอยังอะถิเรตุ่ยเรอตุ่ยอถิมิวเนอาสาเยซาเนมะตุบุอาสาเยซาฮาบาลุดาโรขันธากูเรถิอองဝင်သွားတာခန္ဓာကိုယ်ရဲ့ထိဝင်သွားတဲ့ပစ္စည်းဟုတ်ကဲ့လားသမင်းနဲ့ဟင်းစားနေကြလုပ်နေကြအလုံမို့စဉ်းစားထားတာမရှိတော့ဒီသမင်းဟင်းဟာသမင်းဟင်းပဲတည်တယ်သမင်းဟင်းဟာဘာတော့ခန္ဓာကိုယ်နဲ့မဆိုင်ဘူးသူအပြင်အပကပစ္စည်းဟုတ်ကဲ့အဲ့ဒီအပြင်အပပစ္စည်းဟာခန္ဓာကိုယ်ရဲ့ရောက်ရင်ကောင်းကျိုးပေးမှလားဆိုးကျိုးပေးမှလားဆိုတော့ဘာလို့တုံးစီစစ်ဖို့လိုတယ်ဟုတ်ကဲ့အဲ့ဒီစီစစ်တယ်ဆိုတာကိုယ်ကမသိပေမဲ့လို့သတိမထားပေမဲ့လို့စစ်ဆေးပုံစစ်ဆေးနည်းတွေအစင်းစင်ကိုပြန်စဉ်းစားသမင်းဘဝထိုင်လိုက်လို့သမင်းနေဟင်းနေကိုမျက်စိနဲ့မမြင်ဘူးလားမြင်နေမြင်တဲ့မျက်စိကသမင်းဟင်းဤအယောင်အစင်းကိုမြင်တာနဲ့တပြိုင်နက်သူဘာသိရုံကောင်းသောအစင်းမှန်ကန်သောအစင်းစားလို့ဖြစ်တယ်အစင်းလို့ဘယ်သူကရွေးချယ်စီစစ်ပေးတာနော်ညင်အားကဟုတ်ကဲ့လားအဲ့လိုရွေးချယ်စီစစ်ပေးပြီးတော့ဟောဒီလက်ကလေးတွေနဲ့သမင်းနဲ့ဟင်းကိုကင်လိုက်တာနဲ့သူ့ရဲ့အနေထားပူတယ်လို့လည်းပြောတယ်အေးတယ်လို့လည်းပြောတယ်ပူလွန်းရင်လည်းမရဘူးအေးလွန်းရင်လည်းသူမခံနိုင်ဘူးအဲ့တော့သူခံနိုင်ရည်ရှိတဲ့အစင်ကိုဘယ်သူကပြောတာတော့လက်ဖျားမှာကတ်ထားတဲ့ကိုအေးပြအေးပြကာယပတာရကစီစစ်ပေးတယ်ဟုတ်ကဲ့အဲ့ဒါပြီးတော့ဟောဒီအနန့်ကဟင်းသမီးရဲ့အနန့်ကဒီကန္ဓပတာရခေါ်တဲ့နှကောင်းအကြည့်ရုပ်ကဟောဒီဟင်ဟောဒီအနံဟောဒီသမင်းဟောဒီအနံလို့သိတာနဲ့တပြိုင်နဲ့ဒီဟင်ဒီသမင်းဟာခန္ဓာကိုယ်နဲ့တင့်တော်တယ်မတင့်တော်ဘူးသူဘာဖြစ်တယ်ဆုံးဖြတ်တယ်ပြီးတော့မှဘာလို့တုံးပဇတ်แท้ကိုတွင်းတယ်ပဇတ်แท้ကိုတွင်းတော့အခါပဇတ်แท้ကဝါရတယ်ကြီးညက်အောင်လို့ရတယ်ပြီးတော့ဘာလို့တုံးလျာကသစင်စစ်စေးတဲ့လျာနဲ့အရသာကိုစစ်စေးခြင်းသည်နောက်ဆုံးအဆင့်ဟုတ်ကလားမျက်စိနဲ့စစ်စေးတယ်ပြီးတော့ပါတယ်တော့လက်နဲ့စစ်စေးတယ်အတွေးနဲ့စစ်စေးတယ်အနတ်နဲ့စစ်စေးတယ်နောက်ဆုံးမိဘနဲ့စစ်စေးတော့အရသာနဲ့စစ်စေးတယ်စစ်စေးလို့အရသာကဆုံးဖြတ်ချက်ပေးလိုက်တယ်တင့်တော်သောပစ္စည်းလို့ဆိုမှမြူချရဟုတ်ကဲ့လားအဲ့ဒီလိုအဆင့်ဆင့်ရုပ်နဲ့နာနဲ့ပူတွဲ၍ကာကွယ်ရေးကိစ္စကိုလုံနေပေမယ်လို့ဒီပညာများကိုမသင်ဘူးတော့ဒီလိုစီစစ်မှန်းကိုသဘောမပေါက်ဘူးခန္ဓာကိုယ်ဟာဒီလိုစီစစ်လာလို့ဘာဖြစ်တာတော့ဒီလောက်အထိအသက်ကရှင်းလာတာမတင်တော်ရဆိုရင်ချက်ချင်းဖယ်ရှားလို့ရတယ်ဟုတ်ပါလားအဲ့ဒီတော့အခုပြောနေတဲ့အချက်မှာအတွေ့ကိစ္စအနံကိစ္စအရတာကိစ္စဒီ၃မျိုးစလုံးပါအတွေ့တတ်စင်ထားတာတော့ခန္ဓာကိုယ်ကိုကာကွယ်ရေးကိစ္စအစာဟာရစားတောက်တည်နှင့်ပတ်သက်၍စီစစ်ရေးကိစ္စအဲ့ဒီကိစ္စတွေကိုဒီအာယုံ၃ပါးတကား၃ပေါက်ကဆောင်ရွက်ပေးနေတာဟုတ်ပါလားအဲ့ဒီတဘာဝတရားတွေအဟုတ်လုံနေတော့ညာလေပဲမွေးဒီကစာ၍
ดีอายุนี้ดีเจ้าอย่าริบามาปัญญาอภิเนมติยารอมติบุเออเอรีมากูอายุงาบาดกางาบาวลวยลวยลีดายุดอกูปัญชายามาบาดเรื่องมีอายุจ้าอายุดูอีลุลุบุงตัวบ่อดูอีนันยาตาตงกูดูอีตัวลุลุบุงตัวบ่อเลวเชียงคุยพี่อะไรเข้ากันละเออเอรีงามิวสโลมลุลุบจ้าเป๊ะใช่มาลุลุบนี่ดารุพิสูจน์ปัญเตเรมาอัลลูดายอัลลูดายลูดายเฉยหาบาเรื่องพิสูจน์ปัญเอาไว้เนาะเอริพิสูจน์ปัญสุเรเฉยกาลาปีรบาเรื่องเนียธานาเอากว่าละมีใครสาวกูเนี่ยสีมาดาเลยแกใครสาวกูน้ามาดาเลยด้วยใครสาวกูกูจีโยมาเลยนั่งใครสาวกูนักข่าวจีโยมาอย่าได้กิจาวุเลยามาลุเอริโรตุดะฆานะตุกิจาเนถ้าเรามกล่าวบาเรตุอายุเนมีกิจาวุดีอัจฉินอายุงาดาส่งยบไปไหนเจากิจาวุอนันอายุงาดาเจากิจาวุอนันอายุงาดาส่งยบไปไหนอตุยกูดีเยียบยากาอตุยกูดาส่งยบไปไหนนักเขาอ่ะอนังกูส่งยบไปไหนเลยยากาญาติกูจะส่งยบไปไหนเอริมาภาษาการลวยพิโอทารุตูเรลุเทมบีเมกิสาจีมาพิรุงมาดูบุอจิโยอีเอลุเชนเลยมาดูบุเอริมาดูเรตบอเลกูกวยพยาบยานั่นลุงตัวนายบุกูพิโอเนจยาเจ้าอย่างชาวเนคาเนปูซาสลงเนปูซาสลงเนอคาเนซีกาเนปีรออลินซวนอาริเลยောက်ลาเรอปูซวนอาเลยောက်ลาเรซวนอาเป็น2မျိုးรู้2မျိုးอปูซวนอาเนอลินซวนอาหาตบอจิงกาอตูรูเวรีดิโอแมกเนติกเวฟปากวารงไลน์อเลียกว่าเลยอบูอะไลน์อเลียชีเลยอเลงอะไลน์อเลียตูเลยดาริยาสาธการีติดชาจะอายุพิวามะเชกะฮอรีอเลนไลน์สูเรอเลนดักกูปดูว่าจะพันไหนนารุงเยสีกาจะอเลนดักกูพันไหนนาเข้ากันละเมื่อสิ่งอันลินดักกูพันนายบีเมลูอปูดักกูพันนายนั่นล่ะมาพันนายมึงกูเอจีบียากะพากูพันนายนู่ปูดักกูพันนายเนี่ยอันลินดักกูมาพันนายมึงเล็บโบอันลินยินเจ้าเนี่ยจ้าเนี่ยบีเมลูตู่ป้ามาไม่ตีตู่ตีระบาดีระรู้อปูโอตีเลยเอริโรบาเปียร์ระรู้ตู่พี่สิตู่เอจียูเนี่ยตู่สว่างอันเนี่ยตู่เล่าเนื้อจาระสุรากุไปไม่ช้าช้าเนียนเน่ข้อยแจงยุ่ยตีโบจิโยตุคุดิตุคุดิยะสว่าตูละมตูบูเอรากุว่าเพียงสินจานในยามิเข้ากันเอรีเจ้าอายาเร่เดชุ่มพยาไลโดเดมีกิจสาวกลุลุเดชี้อะไรสักอย่างลุลุเดอด้วยกิจสารนั่งกิจสารยาตากิจสารอะไรเป็นมิวรู้งามิวเอริอะไรงามิวลุดอเรตมิวตมิวกูลุนีเรนียามากูเวยิงกิจสารกูลุเดอข้าตีเรศิกปาเรรู้วิญญาณมัดเรศิกตีนยาพี่รู้ปาเรรู้ขันธ์อะไรสิวิรณาสิสอดใจโดนนะสิงคาระเอรินันดาลีมิวกาบาลุกดารุเบเนียเบเชบาลุกุลุกนิดารุยิงกิสากุลุกนิดาจิ
มีกิจกรรมลุลุบุปตัวทับปานุมีสิ่งเอจิโยกะทับปานิไอ้รอไอ้ริสวงอาเลมิวนันสวงอาโยสวงอากะเอจิมีสิ่งเอจิสวงอาเดมิวอารมณ์ปองเลยเด้อบาร์เรนสวงอางามิวสวงอางามิวมาเดมิวเดมิวสีกัวตุอพเวนตุอลุลุดาไอ้รอไอ้ริอพเวเป็นอพเวรุงาพวยพวยงาพวยกูไปลูกคอรุงขันดางาวาเข้ากันละเอริขันดางาวาหามีงกิสากูลูกเด็กขันดางาวาเข้ากันละเบเชมาลูกนี่ได้รุงพิสุบามาเบเนียมาลูกนี่ได้รุงยาสีมาปานเนตัวลูกนี่ได้รุงเส้นอายุเนตัวลูกนี่ได้เข้าบีเอริขันดางาวาลูกลูกดาเบเชมพิสุบันเดเรยิ่งสูบบันเดเรกิสซาปีรันเนี่ยเดี๋ยวจะเนี่ยเอริคันนางาบาสลุงบับเชดุงชุบเงี้ยพยาวส่งก่อนทั่วดูเวชากิสซากูเลยไปดูลุลุดุงคันนางาบาลุลุดเดเบเชิงลุลุดุงยิ่งสูบบัมมาลุลุดเดเบนิยามาลุลุดุงโตดาบดารามนาจีมาลุลุดเดเบอายุเนี่ยลุลุดุงตาดายุเนี่ยลุลุดเดบากิสซาลุลุดุงชากิสซาลุลุดเดไอ้รอไอ้ริชากิสซาฮาเลยไปดูเนี่ยลุลุงนี่ได้รู้ขันนางาวาเนอโลโลนีราเข้าก่อนละกิจการคุณเนี่ยคุณมาดูเองไหมลูกขันนางาวาลงอโลโลมาพี่ดาเข้าก่อนละโทรดูเองด้วยกิจการอะไรขันนางาวาเนลูกเด็กพี่รบาร์เรื่องนั่งกิจการอะไรขันนางาวาเนอโลโลเด็กยาดากิจการอะไรเว้ขันนางาวาเนอโลโลเด็กขันนางาวาฮาเบเชิงมาดาสีราลงจิสุบันมาดาสีราขันนางาวาดีอัตติมาเลยชิบุนากรรมมาเลยชิบุเบมาชิเบเชมาชิรารุกิสุปันเตเรมาราขันนางาวาชิดีเข้ากันละเอริเอชเกูเรติดิชาจาร์นัลลุงตุเอมบูร์เอริมาอัลลุงนี่เรดิกาสิกลีฮาติสิกลีอุสาวนาคืออุสาวเนติสิปะขอรุงวิญญาณเนขันดาวิญญาณเนขันดาขอเรติสิกาอุสังบีลุลุดาเอริลุลุปุ่มสบอมมาเรอกุปโยนีเรเจ้าญาเรอลุเชมดูดลุนลุลุยาธานาจินเลมดูบูเรเนาะพิชเชญินเลมดูบูเรเนาะเอริฮาโกเรติติชาจากวยยาอองทับပြောยามเด้ขณะกูบ่จะยอกไหลยังอยีบยาหาตุบ่จะยอกละเดเปียงกูฉะชิ้นตุบาลุโนပြောบาเด้เนาะเอออุปมาเนซีโทเรซีโทเรอักเลียเอริอัตากูถี่ไล่ตาเนะเดไจเนะบะเพดุนาเรศูเรดุขาวิรณาเนตเรียนปีเรเข้ากันละเอเอริมาติชาติชาสินซาติมบาอุทูไลเดติมบาสุเรนียากาบะผิดุนาจองเปียวเรเปเฉิงนุทูเรเฉิงนาวะเฉเลมองทูไลเดเลมองทูไลดอเลมองสุเรนียาอทุกขันยาเรนียาบะผิดุนาเรจองเปียวเรเนี่ยตะคุเนี่ยตะคุดูล่ะเอไอ้รากูตีเสียจริงๆบาเรรุผิดปอลาတော့ขันธ์5บาเล่มောင်းมาทูတော့เลยเวขันธ์5บาติมบ้ามาทูတော့ขาได้เลยเวขันธ์5บาขันธ์5บาผิดไปมั้ยลูกตะเนียเนี่ยตะเนียดูล่ะไม่ดูอูไอ้တော့ขันธ์5บาหาบาเรรุอเมียรันบาลงนี่รุเนียเปียงเนี่ยผิดเนียตะคุเนี่ยตะคุมาดูบุเข้ากันละดาหากายปตาระมาโกจะคุ้มเนี่ยจะคุ้มมาดูกวยยาดาโกเนียงะยาวเอาสินสามะเข้ากันละเอเอริเดบูบีกวยยาดากะจักกิสัจจโรนากาลุกดาเทนชาเรยังกิสัจจโรยศียาลุกดาเทนชาเรนิยาเจมดูราเลเทนชาเรเฉยเจมดูราเลเทนชาเรเอริโรขันธ์5บาขันธ์5บาสุเรสกาหาบาပြောနေတာတော့อလုံး5မျိုးတို့ตุกิสาကိုตุလုတ်တဲ့အချိန်ขันธ์5บาထင်ရှားပေါ်သည်
าก็ละเลวๆเดเฉยมาดาบาปอราดงขันธ์5บาทิ้นเสียปอเลยเลวปี้ยินเอ้รากูเตเตชาชาณလုံးตวินดะสิญญินดับผู้เอ้อขันธ์5บาสะလုံးฮะเมียดล่ะไม่เมียบุล่ะเอริฮาฮะอะยีจีเดเฉยขันธ์5บาฮะบาเรดงไม่เมียบุขณะงาบะเบ้เฉยมาดาชีนี่ดาโรติสุบปามาดาชีนี่ราตู้อลุบี้เยตู้เปี่ยวเด้ครับบาล่ะเอรี่อะจองอะยาริหาตะบาวะเตยาริกะเปาะปะณีโดเลเวอะฉีกันปัญญามะปายิงตะบาวะเตยารุอิลุงงานซินโกป้ายไม้ชะชะกวยกวยปะปะမတိဘူးဟုတ်ကဲ့လားအခုတဘာဝအလုတ်တွေဘယ်မှာလုံနေတာတော့မိမိဤခန္ဓာမှာရင်အလုတ်လုံနေတာဟုတ်ကဲ့လားအလုတ်လုံပုံအလုတ်လုံအလုတ်တွေဟာခန္ဓာ5ပါးဆိုတာဟာဒီယူဘက်ခန္ဓာအဆိုင်ခဲယူပြောနေတာလားဘာကိုပြောတာတော့အလုတ်အဖွဲကိုပြောနေတာဒီယူဘက်ခန္ဓာအဆိုင်ခဲကြီးอ่ะအလုံးလုံးနိုင်အောင်သူကမလုပ်တာတော့ထောက်ပတ်နဲ့ဘဒုကိုထောက်ပတ်နဲ့မျက်စိကိုထောက်ပတ်နဲ့နားကိုထောက်ပတ်နဲ့လျှာကိုထောက်ပတ်နဲ့ဟုတ်ကဲ့လားနှာခေါင်းထောက်ပတ်နဲ့ကိုယ်အကြည့်ရုပ်ထောက်ပတ်နဲ့သို့တော့တိုက်ရိုက်သူကိုမလုပ်တော့အလုံးမလုံးနိုင်ဘူးအလုံးလုံးနိုင်တာဘဒုကမှလုံးလုံးနိုင်တာတော့အကြည့်ရုပ်ကမှဟုတ်ကဲ့လားအဲ့ဒီတော့စကားအသုံးလုံးခန္ဓာ5ပါးခန္ဓာ5ပါးလို့ပြောရင်ဒီယူဘက်ခန္ဓာအဆိုင်ခဲကြီးကိုပြောတာလို့မှတ်ယူနေမယ်အတိတ်ဝေရပါတယ်ခန္ဓာ5ပါးဆိုသည်မှပါတယ်စွာအား5မျိုးတို့ကိစ္စ5မျိုးသူ့နေရာနဲ့သူ့အာယုံအလုံးလုံးကြာတာအဲ့ဒီသဘောကိုသိမှခန္ဓာ5ပါးဤအတိတ်ဝေကိုသိရာဟုတ်ကဲ့လားအဲ့ဒီမှာသိတဲ့စိတ်ကလေးကပါတယ်နော်ဝိညာဉ်နဲ့ခန္ဓာသူဥဆောင်ပြီးတော့ကိစ္စတွေလုံနေတာလုံနေတော့သူကိုယ်တိုင်ကဘယ်လိုဖြစ်နေတာတော့တစ်ချိန်နဲ့တစ်ချိန်တနေရာနဲ့တနေရာမတူပါကြောင်းရွှေ့ပြီးတော့အလုံးအမျိုးစုံကိုလုံတာသူလုံတဲ့အချိန်လေးကိုဘာခေါ်တော့ပစ္စုပ္ပန်ဟုတ်ကဲ့လားခန္ဓာ၅ပါးဒီဘယ်ချိန်မှသာရှိတာတော့ဒီစုပ်ပါမှာလာရှိတာတနေရာထဲမှာရှိတာလားမဟုတ်ပါသူ့နေရာနဲ့သူ့အလုံးဟုတ်ပါလားအဲ့တော့တဲ့ဒီလိုနှလုံးသွင်းတတ်စင်ញင်တတ်မှမိမိဤအဖြစ်မှန်ကိုမိမိစဉ်းစားနိုင်စင်ញင်နိုင်မှာဖြစ်ပါတယ်နော်ဒီခန္ဓာ၅ပါးဟာမြဲသလားမြဲပါချက်ချင်းဖြစ်ချက်ချင်းပြောက်တယ်ဟုတ်ပါလားအဲ့ဒါကိုပါခေါ်တော့อเนกสาลักษณะขณะ5บาหาบาเนี่ยตยุบพอနေတာเนาะอเนกสาเนี่ยตยุบพอနေတာเนาะအဲ့တော့ကျွန်တော်တို့တွေတဲ့ဒီပညာရက်တွေကိုလေ့လာနေတယ်ဆိုတာဟာမိမိဤယုံနာနှစ်ပါးတို့အလုံးလုံးပုံသဘောကိုပိုင်ပိုင်ချာချာပြက်ပြက်သားသားဆင်ញင်နိုင်အောင်ဒီပညာများကိုတင်ယူတာဖြစ်ပါတယ်ဟုတ်ပါလားအဲ့ဒီတော့ဘာနဲ့ဘာနဲ့ကွဲတော့ယူဘက်ခန္ဓာဤစွမ်းအားနာမက်ခန္ဓာဤစွမ်းအားဟုတ်ကဲ့လားအဲ့တော့ယုတ်ခန္ဓာနှင့်နံခန္ဓာတို့ပူတွဲပြီးအလုံးလုံးပေမဲ့လို့သူ့ရဲ့စွမ်းအားနဲ့သူလုတ်တာယုတ်စွမ်းအားကယုတ်စွမ်းအားနံစွမ်းအားကนั่นสวนอาหอกล่ะไอ้หลูป้ายชาอยู่ติมะบาပြောတာนามรูปปริเสราปัญญาဒီปัญญาตัมมะนามรูปปริเสราญานဆိုတာถั่วปอลาราหอกล่ะเอไอ้ฤหาฤเดตนาก็ရှင်းลิ้นพอปะท้าတော့แลป้ายๆชาๆไม่มีญานนี่စင်ញင်နိုင်မှတဘာဝတရားကိုသိတာပါအကြိတ်ကအကြဆုံးအချက်ကပါတယ်နော်တဘာဝတရားကိုပိုင်ပိုင်ချာချာသိဖို့ပါတဲ့နော်အဲ့ဒီမှာယုံနံခန္ဓာ
ควเรลุปโยราหาติขันางาวะอโลโกไปไม่ชาชาติมะยุอโลยุลุเดนาอโลโกนานลุเดเข้าบ่าละเอรอปรมาอุดงยุนีราบาเรนามารูปะปริสีระญัญญังลุปโยนีระเอริญญาหาปัญญามาบายังญาณมาผิดพุงเข้ากะละอะกุดิญญังโหย่ารอบาผิดดุนามรูปปริเสระปัญญาย่าเรปัญญาย่ามานามรูปปริเสระญาณโกทุบโหนายเนหอบบาละดาหาเมญญัมภูญญาณโกตะลั้นနိုင်ဖို့အတွက်ปฐมဥဆုံးအစဉ်ဖြစ်သောปัญญาลั้นစဉ်ဟုတ်ပါလားအဲ့တော့ကျွန်တော်တို့တွေတဲ့ဘုရားရှင်သင်ကြားပေးတော့ปัญญาများကိုเนาะအခြေခံကြားကြားစနစ်ကြားကြားပိုင်းချာသိမြင်ပြီးတော့မြင်သောတရားမြတ်သောတရားနိဗ္ဗာန်မဲ့ဖို့ထိအောင်တက်လှမ်းနိုင်သောပုဂ္ဂိုလ်ဓုမြဖြစ်ကြပါစေပௌရသာသနာစီရန်တိတ်ထတုပௌရသာသနာစီရန်တိတ်ထတုသာဓုသာဓုသာဓုကျွန်တော်တို့ชื่อมันนี่จะผิดเองอานาปานะตติกรรมฐานကိုชื่อมาปวามญามาဖြစ်ပါတယ်อานาปานะตติกรรมฐานရဲ့အဓိကအလုပ်ဟာအဲ့ဒီအခုသင်ခဲ့တဲ့အလုပ်က၅မျိုးမြင်ကိစ္စကြားကိစ္စမြင်တဲ့ကိစ္စကိုလုပ်တဲ့အလုပ်ကြားတဲ့ကိစ္စကိုလုပ်တဲ့အလုပ်ထို့အတူပဲအနံကိစ္စအရသာကိစ္စပြီးတော့ပါတယ်နော်အတွေ့ကိစ္စအဲ့ဒီအတွေ့ဆိုတဲ့တဘာဝအလုတ်အတွေ့အလုတ်ကိုလုတ်တဲ့နေရာမှာအတွေ့ဖြစ်ပေါ်လာအောင်ဆောင်ရွက်ပေးတဲ့အတွေ့အာယုံဖုဋ္ဌပ္ပအာယုံဖုဋ္ဌပ္ပအာယုံလေးဘယ်နေရာမှာအလုလုတ်တုံးခန္ဓာကိုယ်အေးပြားမှာအလုပ်လုပ်တယ်ခန္ဓာကိုယ်အေးပြားဟာအလွန်နေရာကျဲဝန်းနေအဲ့ဒီကျဲဝန်းတဲ့နေရာအလုံးမှာဖြစ်တာမဟုတ်ဘူးသူ့ကိစ္စနဲ့သူ့နေရာမှာသူအလုပ်လုပ်တဲ့သူဖြစ်ချင်းပြက်ချင်းတို့ဖြစ်ပေါ်တယ်အဲ့ဒီမှာအခုရှုမှတ်ပေါ်များတဲ့အလုပ်ကပါတယ်လို့ဝင်လေထွက်လေကိုရှုမှတ်တယ်လို့ပြောတာဝင်လေထွက်လေကိုရှုမှတ်တာဘယ်လိုရှုမှတ်ရတာတော့ဝင်လေကလေးသည်နာသည်ပြမှရှိသောကိုအကြည်ယုတ်ကိုဖိသွားစဉ်အခါမှဖြစ်ပေါ်လာတဲ့အတွေ့ဓာတ်ဖုဋ္ဌပ္ပအာယုံထွက်လေလေးသည်ထွက်ဆဲခဏမှနာသည်ပြားမှရှိသောအကြည်ယုတ်ကိုထိသွားတဲ့အလုံးဖုဋ္ဌပ္ပအာယုံအဲ့ဒီအတွေ့အာယုံလေးတွေဟာအခုပြောခဲ့တဲ့ကိစ္စလေနော်အခုဘာကိစ္စတော့အတွေ့ကိစ္စမြင်ကိစ္စကြားကိစ္စတွေလောက်သလိုအခုဘာကိစ္စအလုံးလို့တော့အတွေ့ကိစ္စအတွေ့ကိစ္စကိုလုတ်တဲ့အခါမှခန္ဓာပဲနှစ်ပါးနဲ့အလုလုတ်တော့ခန္ဓာ၅ပါးနဲ့အတွေ့ကိစ္စကိုအလုလုတ်နေတာအဲ့ဒီအကြောင်းအရာကိုသေသေးချာချာနှလုံးသွင်းအာနာပါနတိကမ္မထာအလုတ်ပြီးဘာကိစ္စအလုလုတ်တာတော့အတွေ့ကိစ္စဖုဋ္ဌပ္ပအာယုံဖုဋ္ဌပ္ပအာယုံနဲ့နှာသီးပြားမှရှိသောအကြည်ယုတ်တို့တွဲဖက်၍အတွေ့ကိုတည်သောစိတ်အဲ့ဒါလေးကိုကာယဝိညာဉ်စိတ်အဲ့ဒီမှာတည်တည်ချာချာသဘောပေါက်ရမယ်အချက်ကဟောဒီအတွေ့ကိစ္စကိုအလုလုတာဘယ်နှပါအလုလုတော့၅ပါးသလုံးအလုလုတယ်နံခန္ဓာကဘာလုတာတော့တိကိစ္စမှတ်ကိစ္စခန္ဓာကိစ္စပြောပါတယ်အာထုတ်ကိစ္စယုတ်ခန္ဓာအကြည်ယုတ်ကလေးကနာသီးပြားမှရှိသောအကြည်ယုတ်ကလေးကသူဘာလုပ်တော့အတွေ့ဓာတ်ကိုဖမ်းယူ၍
ตะเถียนปูไหนเนซวงอาหอกละไอ้ยุบซวงอาตะမျိုးนันซวงอากะ4မျိုးปูบองอยู่ขันธ์5บาทุอลุลุนี่เด้หอกป่ะล่ะไอ้อลุลุนี่เด้ขันธ์5บาหาเบ้เฉิงมาตาอลุลุนี่ดาโดปิสุบปันเตเรมาอลุลุนี่เด้เบ้เนียมาอลุลุนี่โดนาทีพยามาสิดออจิยุบพอมาอลุลุนี่เด้หอกล่ะบาอายุพอมามีอยู่อลุลุนี่โดอตุ่ยอายุพอมามีอยู่อลุลุนี่เด้หอกล่ะเอราริหาตบาวะเตยาริอลุลุนี่ราเอริลุนี่เด้อลุโกเด้ติเดตบอเลียบาเดนวิญญาณฑะมัดได้ตบอกะปัญญาขันธ์ได้ตบอกะเวรณาอัธุได้ตบอกะสีรณาหอกล่ะไอ้รอเอริขันธ์5บาอลุลุนี่ราโกทีอานาปานสติกรรมฐานอภิเนี่ยပြောတော့ဝင်တာထွက်တာမှတ်ဆိုတဲ့ကိစ္စဒီပင်လျင်အာနာပါနသတိကမ္မဋ္ဌာန်းဤအလုတ်လို့မှတ်ယူနေတာအခုဘာကိုသိရမှာတော့အာနာပါနသတိကမ္မဋ္ဌာန်းနဲ့မှဘာပါတော့ခန္ဓာ5ပါးပါတယ်အဲ့ဒီခန္ဓာ5ပါးကိုဘာလို့ရမှာတော့ပိုင်ပိုင်ချာချာကွယ်ကွယ်ပြားပြားသိရအဲ့ဒီခန္ဓာ5ပါးဟာရုပ်ခန္ဓာကတစ်ပါးနာမ်ခန္ဓာက4ပါးနာမ်ခန္ဓာ4ပါးကတစ်ပါးတည်းတွေ့လိုက်ရင်နန္ဒဟုတ်ကွာလားရုပ်ခန္ဓာကရုပ်ဓာတ်အဲ့ဒီမှာဗာနဲ့ဗာနဲ့ကွဲပြားတော့ရုပ်ခန္ဓာနှင့်နာမ်ခန္ဓာတို့ပူတွဲ၍ဗာလောက်တာတော့အတွေ့ကိုသိတော့အလုတ်ကိုလုံနေတာအဲ့ဒီအလုတ်ကိုပဲဗာခေါ်တော့အာနာပါနာသတိကမ္မဋ္ဌာန်းအဲ့ဒီအလုတ်လုံနေမှန်မသိဘူးအခုဗာလောက်တာတော့သိအောင်လုံနေတာသိဖို့အတွက်ဘာပါမသိတာတော့သတိစွာအာပါမอาถุหมู่สวนอาแลปามะติอองอาถุติสวนอาพี่รอบาเดรุตีติชะจาออมิสิญญินเนตติสวนอาเอริสวนอาหนิยุคนัน2ปาโรปูตวยยุ่ยลุงงานส่องยั่วณีดาลุติมะดีอานาปานะตติกรรมฐานกะบาเนบาเนควยจาบีเปาะรุนามะรูปะပရိစေရာညံကိုပေးတာဟုတ်ပါလားအဲဒီတော့အခြေခံဖြစ်တော့ဒီပညာရမြားကိုသင်ယူပြီးတော့ဘာလုပ်ရမှာတော့ချူမရမယ်ပွားမြဲရမယ်အဲ့တော့နာမရူပပရိစေရာညံဤအခြေခံအချက်ကဘာတော့ยุทธะอาหิอนันตะอารุฎัตติอหุอลุลุงนี่ล่ะบากิสะลุงนี่ล่ะรุศีเยลุงนี่ล่ะไอ้นี่ลุงนี่แหละศีเยหางาลุลุผิดล่ะตบาวะกิสะก็ตู้หาตู้ลุงนี่ย่าล่ะขันธ์ก็ยุคขันธ์ก็แลตู้สวนอาเนี่ยตู้ลุออกได้นังขันธ์ก็แลตุสวาอาเนตุลุเอาได้ยุคนั้น2ปาก้วยๆปะๆปิมะบาโกเพไนนาโรงาชูงาหมัดสุเรอหมัดติหางาเนมะต้วยเวตบาวัฏฐะอาริอลุลุณีราลุปิมะยีเวเจ็ดผิดต่อบาเรรอัตตะทิฏฐิอุปาทานโกเผชาเรอลุหมั่นသိမယ်ဟုတ်ကဲ့ငါရှုငါမှတ်လုပ်နေရင်အတ္တဒိဋ္ဌိဥပါဒံကိုမဖယ်နိုင်ဘူးယုံနာနပါကွဲပြားမှအတ္တဒိဋ္ဌိဥပါဒံကိုခွဲပယ်နိုင်မယ်ဟုတ်ပါလားအဲ့တော့ဒီတဘာဝတရားတွေကိုတဲ့အခုလိုအခြေခံကြကြသိပြီးနားလည်ပြီးပြီဆိုရင်တဲ့
อากูชื่อมาพวามีอันนี้โดอานาปานาตติกรรมฐานเนี่ยมาขณะงาวาลูลูดาวุติเรียยุนันนบาลูลูดาวุติเรียดัดดีลูลูดาวุติเรียปกุตัดวางาลูลูนี่รำหอบผู้ลูกกวยๆปยาปยาญาณนิสิญวิสิญญ์ดับมาเรอานาปานาตติกรรมฐานเนี่ยอัลลูอดีเบปอเรฮับบาละเอรอจันรุรุยอากูยาสีทาเรพหุตุดาปัญญามีอวชิขันยุยดีอานาปานาตติกรรมฐานกูชุมาผู้ปวามีอวผิดบาเรดาหาทีเนียดีฐานะดีแต่ขณะเลี้ยงดีหาอุชุมายามาโมภูอัศเสอเมียดีเลเลียบาลุงเนี่ยรู้วินิทวินิราวินิทวินิสวายัดเดลุมัชิวมัมมัตตากับดูรู้มิมิกาดามัมมัตตาขันดากาโรตุอโลโกตุโลเนราเอรากุติทายังอากุนายเวขันชุมาเดสุราเลจิงานลูกดาทีเลจิงานเลวอยู่ปีรออเชียงยาไรยงนันนปารุอัลลูลูนีรากุนัลลงตุเอมโบเลจิงดาเอาบาละไอเราจะนรุดุรุยพยาเสียงปีรอนิบยัญญากุขันอยู่ปีรอนิบามเมผู้ยิมาปีรออานาปานาตติกรรมทางกุชุมาจักความยากจะบ่าวอุ้งดู